တခါတော့ရွာလေးတစ်ရွာနားမှာရေကန်ကြီးတစ်ကန်ရှိတယ်။အဲဒီရေကန်ထဲမှာလူတွေမမြင်ရတဲ့နဂါးတစ်ကောင်နေထိုင်တယ်လို့ရွာသားတွေကယုံကြည်ကြတယ်။ရွာသားတွေကအဲဒီရေကန်ကြီးကိုကြောက်ကြလို့ညနေမိုးချုံရင်မသွားရဲကြဘူးတဲ့။တနေ့မှာတော့လယ်သမားလေးတစ်ယောက်ကလယ်တွေကပြန်လာရင်အရန်ပင်ပန်းလို့ရေကန်ဘေးမှာထိုင်ပြီးတော့ရေကန်ထဲမှာရှိတဲ့နတ်တို့နဂါးတို့ရွာသားတွေကိုကာကွယ်ပေးပါလို့ဆုတောင်းလိုက်တယ်။အဲဒီအခါရေကန်ထဲကနေလှိုင်းလုံးတွေတက်လာပြီးတော့နဂါးကြီးတစ်ကောင်ပေါ်လာတယ်တဲ့။နဂါးကြီးကလယ်သမားလေးကိုပြောတယ်။မင်းကကြောက်မနေဘဲနဲ့ကျွန်တော်ကိုမေတ္တာနဲ့ဆုတောင်းပေးတယ်။ဒါကြောင့်ဒီရွာကိုမိုးခေါင်ရေမရှာအောင်ကျွန်တော်ကာဝယ်ပေးမယ်လို့ပြောပြီးတော့ပျောက်ကွယ်သွားတယ်တဲ့။အဲဒီနေ့ကစပြီးရွာမှာမိုးရေကောင်းကောင်းကျပြီးတော့လယ်ယာစိုက်ပျိုးရလွယ်ကူလာတယ်။ရွာသားတွေကလည်းရေကန်ကြီးကိုမကြောက်တော့ဘဲနဲ့မေတ္တာနဲ့လေးစားလာကြတယ်။အဲဒါကြောင့်လူကြီးတွေကဒီလိုပြောလို့ရှိတယ်။မေတ္တာနဲ့ဆက်ဆံရင်နဂါးတော်မိတ်ဆွေဖြစ်နိုင်တယ်တဲ့။